တော့မယ်မျက်စိနှလုံးဖွဲ့နိုးပြီဆိုတာနဲ့ဘာမှပြောငါနိုးပြီလားနိုးရင်လက်ဟုတ်ချီလိုက်နှစ်ပူပေါ်လက်တယ်ပြီးရင်နမောတသသုံးခြင်းရွတ်မထခြင်းသေးပြန်အိပ်ပေါ့တတိရတာနဲ့နမောတသပဲမျက်နှာသစ်တော့မယ်ရေတိုင်ဖွင့်ပြီးတခါတလေမေ့ပြီးတော့ရေတိုင်ရင်ဖွင့်လိုက်ဖွင့်ပြီးသတိရတယ်ဟာငါဘုရားမကြောက်သေးသူကသူဖွင့်ခြင်းဖွင့်မဖွင့်ခြင်းနေနမောတသဘဂဝါတောရတောသမသမုဒ္ဒတဘုရားကြောက်ပြီးမှမျက်နှာသစ်မျက်နှာသစ်ပြီးတခါမျက်နှာတုပ်ပြီးတခါကြောက်လိုက်ပြန်အရသာရှိလိုက်တာအခုလေတဏ္ဍာနီပုံလေးမကြီးကမမေ့မလျော့မြတ်စွာဘုရားကိုအမြဲအာယုံပြုနေတော့ခလုတ်တိုက်လဲနမောတတဘဂဝါတောရတောသမသမုဒ္ဒတဟုတ်ပြီနော်ဘာလဲထူးထူးခြားခြားလှုပ်ထမင်းစားတော့မယ်ဆိုလဲနမောတတဘဂဝါတောရတောသမသမုဒ္ဒတရေတောက်တော့မယ်ဆိုလဲအဲ့တော့ဘာလှုပ်ဘာအာယုံပြုမြတ်စွာဘုရားကိုအာယုံပြုဘာကိုအာယုံပြုလဲအဲ့တော့သူ့စိတ်ထဲမှာအမြဲတမ်းကိုင်းညွတ်နေတာကဘုရားတရားတန်ခါဆိုတဲ့ယတနာ၃ပါးကိုကိုင်းပြုဒီတော့တရက်မှာသူ့အိမ်မှာကိစ္စလေးတစ်ခုရှိလို့အလုတ်ကိုင်းနေတော့ပုံနာပညာရှိတွေရှိနေတဲ့အချိန်ပြင်ရင်စင်ရင်လှုပ်ရင်ကိုင်းရင်လည်းဒကမာကြီးကခလုတ်တစ်ခုတိုက်မိလိုက်တာနဲ့သူ့ကိုယ်သူဟန်ချက်မပြတ်အောင်ထိန်းရင်းနဲ့လက်ဥကချက်ချင်းချီတဲ့ပြီးပါလို့နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားကြောလိုက်